FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်ချောင်းတစီတစောင်းအပိုင်း၁၆တရားတော်ကိုနားကြားတော်မှာဖြစ်ပါလေရှင် ဘဝဖြောင်ချောင်းတစီတစောင်းဘဝဖြောင်ချောင်းတစီတစောင်းဆိုပြီးတော့နာမည်ပေးပြီးတော့ဘုံဘုံပြောလာခဲ့တာအဲကိုအကြောင်းကိုပြောတာတော့ဟုတ်တယ်ဒါပေမဲ့ကိုတွေ့ခဲ့ကြုံခဲ့တာတွေကိုပြောတာများပါတယ်ကိုတွေ့ခဲ့ကြုံခဲ့တဲ့အပေါ်မှာကိုဘယ်လိုစိတ်ထဲမှာဖြစ်မိလဲကိုဘယ်လိုစိတ်ထဲမှာခံစားမိလဲအခုဒီအရွယ်ရောက်မှစကားနဲ့ပြောရင်တော့ကိုဘယ်လိုနှလုံးသွင်းမိလဲဘယ်လိုနားလည်မိလဲ
ကိုလိုသဘောပေါက်တဲ့လူတွေလည်းရှိမှာပါပဲ။အဲကိုလိုသဘောမပေါက်သေးတဲ့လူတွေရှိရင်လည်းပဲဒါလေးတွေနားထောင်ပြီးတော့အဲသဘောပေါက်နားလည်သွားရင်အနားလည်တယ်ဆိုတာကလည်းအလွန်ကျေးဇူးများတဲ့တရားပါပဲ။သဘောပေါက်နားလည်သွားရင်အလွန်နေရထိုင်ရတာကျေးဇူးများတော့ဖမုန်တို့ဟိုပရိသန္တိဒီဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝကအကြောင်းတွေစပြောခဲ့နောက်တန်းတန်းသုံးတန်းလေးတန်းငါးတန်းပြောလာအဲရှစ်တန်းအရွယ်ရောက်တဲ့အခါကျတော့ရှစ်တန်းမပြောသေးဘဲနဲ့ခုနှစ်တန်းပြောပြီးရှစ်တန်းကနေပြီးတော့ဒီပြင်အကြောင်းလေးတွေပြောပြီးခဲ့အဲအခုလည်းပဲခုနှစ်တန်းအရွယ်ရအကြောင်းလေးပြန်ပြောချင်ဖမုန်တို့ကြုံလာရတယ်ကြုံလာရတဲ့အဖြစ်အပျက်တွေကတော့အများကြီးပေါ့ပြောလို့ပဲကုံနိုင်ပါလားအဲ့ဒီ6တန်းကျော်9တန်းအရွယ်တုန်းကဘုံမွန်းတို့ဇဂိုင်းရနိုင်အလကပေါ့လေအခြေခံပညာလက်တန်းကျောင်းမှာပညာသင်တုန်းကမိုးရွာတာမိုးရွာတယ်ဆိုတာကအညာမှာဇဂိုင်းဆိုတော့အညာခေါ်ကြတာများတော့အဲအညာမိုးကလည်းရွာခဲတယ်ရွာရင်လည်းတစ်ခါတည်း3လ5ရက်ဆက်ရွာတာတွေလည်းရှိတယ်အဲ့ဒီနေရာကျောင်းဆင်းပြီကျောင်းဆင်းတာတော့ကျောင်းဆင်းကနေကြမှာမိုးရီကတအားယွာချတယ်ခုနှစ်တန်းကျောင်းသားလို့ကျောင်းသားဆိုတော့ပျော်တာပဲမိုးရလို့ရှိရင်မိုးရီရဲ့ပြေးစာအုပ်ဆိုတော့ဆိုတာပေါ့ဆိုလဲကိစ္စမရှိဘူးအိမ်ချမှာဖြစ်တယ်လို့ပြန်ပြီအဲမိုးရအတင်းထွက်သွားမယ်ဆိုတော့ဆရာဆရာမတွေကတားတယ်အဲအဲ့လိုကြီးမသွားနဲ့ဟိုမိုးရရင်နေမကောင်းဖြစ်မယ်ဆိုတာအဲဆရာဆရာမတွေတားတော့7မိနစ်15မိနစ်လောက်ကြာမိုးလေးနည်းနည်းဆဲတော့မှပြန်ဒီနိုင်ဝတ်တနာကြီးတော့ယွာလိုက်ရင်ဘယ်ဖုံဖုံတို့စကိုင်းမှာကစကိုင်းဆိုတာအဓိကအဖြစ်တော့ဖုံဖုံတို့နေတာကသောတာပန်ရဖုံဖုံကတခါတလေအရှိဘက်ထုံးမှုလမ်းကသွားတယ်ဒါမှမဟုတ်အနောက်ဘက်စကိုင်းတောင်ရွတ်တက်တဲ့လမ်းကသွားတယ်အဲ့ဒီနေရာတော့စကိုင်းတောင်ရွတ်တက်တဲ့လမ်းကနေပြီးတော့အဲ့ဒီကားလမ်းကနေသွားလိုက်တာမိုးလေးနည်းနည်းဆဲတော့မမှီပါသေးတယ်ဒီလွယ်အိတ်ကိုပဲပခုံးကိုနောက်ကိုတိုင်းပြီးတော့နောက်ကိုလှန်ချပြီးတော့သွားဘယ်တီဘယ်ပါမနမိုးရွာမယ်ပဲအတိမာမိုးလေးဖွယ်ဖွယ်ဖွယ်ကြပြီမသိမဆူတော့ဘူးသွားဒါပေမဲ့စကိုင်းတောင်ရိုးမှာရွာထားတဲ့မိုးတွေကရေတွေကတအားစီးလာစီးကြအဲအဲ့လိုသွားရင်သွားရင်နဲ့တငယ်ချင်းနှစ်ယောက်ပေါ့လေအဲ့လိုသွားရင်သွားရင်နဲ့မဟာသူဘောဓာယုံကြောင်းတိုက်ရွှေစီတီကြောင်းတိုက်မဟာသူဘောဓာယုံကြောင်းတိုက်ကမျက်နှာချင်းဆိုင်မဟာသူဘောဓာယုံကြောင်းတိုက်ဖက်ချမ်းပါအခုထိဇယကြီးရှိခေါ်တော့ကတော့ဝကံမိုးပေါ့အခုတော့သူမိုးဖြစ်နေပြီလားမသိဘူးသတိမထားဘူးအကကြီးဥပ္ပဧဇရက်လို့ခေါ်တာပေါ့လေဘုံမုံတို့ငယ်တုန်းကတော့အဲ့လိုသိတာပေါ့လေကကြီးဥပ္ပဧလူထားတာခီးသွားတဲ့ပုံကိုယ်လေးနားဖို့ခိုးဖို့အဲအဲ့ဒီနားလေးရောက်ခံနေမှာမိုးကတခါရွာချပြန်အဲအဲ့ဒီနားကလည်းနားနေကြဆိုတော့ဘုံမုံတို့ကဝင်နားတာဝင်နားလိုက်တငငချင်းနှစ်ယောက်ဝင်နားတော့အဲအဲ့ဒီထဲမှာတစ်ယောက်ကရှိနေပြီဖမုန်းတို့ကလည်းအဲ့ဒီခုလိုပြောရင်တော့တကာကြီးပေါ့လေအဲ့ဒီတုန်းကတော့အဲ့ဒီလူကြီးပေါ့အဲ့ဒီလူကြီး ਨੇ တွေးနေကြတွေးနေကြအဲဝင်နာစကိုင်းတောင်ကရွာချလိုက်တဲ့မိုးတွေကကျလာတဲ့ရေစီးတောင်းကအဲ့ဒီရွှေဟင်းသားတို့သာသနာပါလာတို့အဲ့ဒီကနေတော့ရှောက်ကြီးစီးချလာရွှေစီးဒီဘက်ကနေဒီဘက်သူဘောဓာယုံအဲ့ဒီလမ်းချဘက်စီဥပုံညာရဲ့ရေဝန်းဘက်အမတ်ကြီးဥပုံညာရဲ့ရေဝန်းဘက်ကိုစီးကြတာဟုတ်ရေတွေအဲရည်ရည်စီးနေကြတော့ဒါပေမဲ့တတော်ရုံလုံးတလန်းလုံးကစီးလာတဲ့ရည်တွေကဘွဲ့ရည်တွေပေါ့အဝင်းသွားမိုးကရင်းနှီးနေတာရင်းနှီးနေတော့အဲ့ဒီတကာကြီးကအဲ့ဒီလူကြီးကပေါ့
海港里的民众摸的手里把不拉啊民众牵了嘛不拉后个怎么样一牛瓜啊民众了配一袋米瓜后个怎么样不了配一袋多人到达这样路没去路没去的都得要来你呢哪苦的这样了配一杯面多为嘛吧我没有这个说你能够配面多为嘛那么这一天一路平面那那都一天你比如不能够有比如啊，那朋友都回来，我们说盘路东西。所以说，也是一家里的庙里的也不易开吃的，不易的开吃的，比如，妈咪的都多开东阿罗块的块阿比开来的，故事要多，困难块块不了，要到家关，给不易的，对的哦。奴是无空的太的，阿里个里阿地的个阿一地路一把出来地哟，哦，泡沫阿里嘛偏米的。父母妈妈不话比一照顾个，你老人呢照顾个啦，过来不能不话一路撇开来了么地，他吃的他爱你的，哎，老人表的有保的，父母家的一路么表情，三路比路，我们都讲的么表情，哦，爸爸表表，第一第二里的吃六年的钱不，父母弄那个的一路免得吧的，免得那保的免得的，说的这个弄的免得的。地都住的还以为个里的母树路一拉拉，那半夜步步里带起来谁的还不老讲？路里表演有俺来逛路小娘，路里表演有俺来逛路小娘嘛？俺路没有碰碰路啊？路人路人哈的，阿地路的阿钱呢？阿地么路的阿钱呢？撇得他？阿都罗说因他不话龙阿地路你拉拉，他不话龙阿地路的都过，他不话龙有路可。他们这看哪里阿地罗的路嘞呗？这看哪里有呗？这个龙姐姐姐姐表来，这当然龙阿地罗你的不出声的家罗，不出声的欧曼的高路表的，他可以喊当阿皮马地他吧？阿地龙阿罗地路几个地五个，阿龙克里斯问大路表的地五个，地五个几个表的哦，都不灭他西巴拉路，谁在看啥米？都讲过对对的，还没有抢来的木兰，还格里的木里说的鸡蛋。我们离那瀑布来了，我们山用的没被打个有晒的。他现在这个都那对都古巴来的梦里的住的都那是安表的，也是的，这些嘛泥泥的，都要过去过灭掉些的，过来都去都灭掉些。哎，路灭掉些的，哎，闽南的朋友当嘛那是道歉呐，不，香港的强强的朋友步步的安慰的，那都多看了的，我一的片。等下，今天要一查几把啦，一来把啦，是不？没一夜不，都灭单的漏的漏呗，灭单的漏的漏呗，灭单这个的细了，把你漏你下单来说，啊，对的呀，你漏你下。哦，苦你变表变样了，路人路人还不住在那欧曼的过，到那边大家大家哪个也很难么撇对的面，啊，人也么撇对的面，不住心里是吧？这当的啦漏。欧曼这个有的是啥的，但当然了，阿弟了你啦。他们这看这边高年高年，培养那对路高年高年，这样那对路高年高年，当然那对路高年高年。没讲怕讲谁他妈讲的那对路嘞，高年高年，这看哪里高哪吧。哦，阿弟们都打过高年考察，阿苦鸡蛋毛，俺是要高年咯，不如考么嘞？阿弟了的是啥 ？Unconsciousness 骗你啦，么好乎？我的里没有你的 unconscious 骗你的嘛好。阿弟了的时候我不留表我们的。哥都天天都好你的。都还都好你的。都天天不一个了非也天哪里。阿路被老干嘛路的呀哥天天都好你家的都是妙计。不一个了非也天你的都是妙计。哥哥好嘛我。哎，那配音那怪差的，没那么到家有那瓜的，谁人喊呢？没到家有那瓜的，都好个半夜没路，没到家路都没面。面的这个嘞不老细他嘞，谁人那个嘞不老细他嘞？谁讲不老细他嘞？是哪敢记的？哦的，没那配音的，一年的好的，蛮米的，蛮米的。但面的谁人那也别有呗，别有呗。哦，谁太多了么？刚撇多的，
ထထစိတ်တက်မကောင်းဖြစ်ပါလဲလက်ဖက်ရည်ကိုဝက်ရည်ကိုလက်ဖက်ရည်ထင်နေတဲ့ပုံကဘာပြောပြောကို့တူသားအရွယ်ကိုကို့တူသားလို့ချစ်တာမျိုးကြတော့လေဒီအသည့်ကြတော့မလွတ်ရှာပြန်မလွတ်ရှာပြန်အေးအဲ့ဒါနဲ့မင်းတို့အေးနေတာကိုကွာလို့ तू ပြောလို့တော်သေးတယ်နှုတ်မသူကလက်ဖက်ရည်ပူပူတိုက်ကိုမတော့ရင်ရိုင်းရကြတောက်ပြန်ရင်လည်းဘလို့လုံးမလဲဩစဉ်းစားကြည့်မိတယ်ခုတော့တချို့ကိစ္စတွေဟာကိုကိုလာပြီးတော့မေတ္တာစေတနာတွေနဲ့လာပြီးတော့အဖေးတိုက်တယ်လို့မျိုးကူညီတဲ့သူတွေရှိတယ်။ तू အတိလွတ်နေတာ तू မသိဘူး။အဲ့ဒီကြတော့ကိုကတောက်ရကောင်းမလား။မတောက်ရကောင်းမလား။သူတို့လာကူညီတာသူတို့လာပြီးတော့ဆောင်ရွက်တာသူတို့လာပြီးပြောတာသူတို့ဖြစ်စားခြင်းဖြစ်စေခြင်းတာတွေဖြစ်အောင်လာပြောတာတွေကိုအဲ့ဒီနေရာကလေးကအတိလေးဝင်လာ။စေတနာနဲ့တိုက်တဲ့လက်ဖက်ရည်ကိုတောက်ရကောင်းမလားမတောက်ရကောင်းမလား။တောက်လို့ပဲဖြစ်မှာတော့မတောက်နဲ့ပေါ်လို့လွတ်လွဲမပြောပါနဲ့။လွယ်လွယ်မဖြေလိုက်ကြတော့တောက်တဲ့မတောက်တဲ့နာကိုသိတယ်တောက်စီခြင်းနာကသူ့စိတ်စေတနာသူ့မြစ်တာတောက်မှာပဲလို့ထင်ထားတာကသူ့ဩသူနဲ့ကိုနဲ့ကွာနေရှာတာအတိလွတ်တဲ့သူနဲ့အတိရှိတဲ့သူနဲ့ကွာတယ်အတိလွတ်တဲ့သူနဲ့အတိရှိတဲ့သူနဲ့ကွာအဲအဲ့ဒီမှာလေအေးပါကွာမင်းတို့ကောင်ငါသိပါတယ်မင်းတို့လက်ဖက်ရည်အေးအေးမကြိုက်ပါဘူးလို့ပြောရကလည်းနောက်တစ်ခါတမျိုးသူ့စိတ်ကလေးကပြောင်းသွားရှာတယ်ဟာမင်းတို့လက်ဖက်ရည်ကြီးကျယ်တာကွာမင်းတို့လက်ဖက်မင်းတို့ကောင်တွေရတော့ကွာလက်ဖက်ရည်ပါတောက်တာမုံမှာတောက်နေကြနေမှာကိုမုံမရှိလို့နေမှာကိုကဲမင်းတို့ဗိုက်စားနေတာမုံယူပေးမယ်ကွာဆိုထွက်သွားတာဇေယတေသူ့အိတ်ကလေးတစ်လုံးဆွဲပြီးထွက်သွားတာထွက်သွားပြီးတော့ဘာစိတ်ကူးရတယ်မသူပြန်ဝင်လာတယ်သူ့အိတ်ထဲကဩငါမှမုံရှိတယ်ကွာတဲ့သူ့အိတ်ထဲကမုံထုတ်ပြီးစကိုင်းတောင်ရိုးမှာကဟိုးအရင်ကဒီအဖိတ်ဥပုတ်လာပြီဥပုတ်ထွက်ဆိုရင်အလူတန်းတွေကတအားပေါ်တယ်ကျန်တဲ့ရက်တွေလည်းပေါ်ပါတယ်အော် तू ကရက်တကာရွာတကာသွားတဲ့ပုံကိုဆိုတော့ကျောင်းတိုင်းရောက်တာကျောင်းတိုင်းကျောင်းတိုင်းကရောက်သွားရင်အလူကကျန်တဲ့အတိုင်းမိတ်မုံတွေပေးတာဟုတ်ပြီးတော့ဘာပြောပြောသူ့အိတ်ထဲမှာတော့ပန်းကိတ်ပဲရှိမလားထိုးမုံပဲရှိမလားအဲမုံကြွပဲရှိမလားပေါ့ဘာလို့ဖိတ်ရတာကြီးတောက်မရရင်တော့အဲမုံစားမယ်ပေါ့သူ့လည်းအာနာတွေခေါ်မလားဘလို့ပြောမလဲမသိအဲ့ဒါနဲ့သူကရော့กว่าကဲမင်းတို့စားကြဆိုပြီးတော့လာပေးတယ်ဗိုက်စားစားနဲ့စားမယ်လည်းလုပ်ရော့ရော့กว่าတယ်မင်းတို့ကိမ့်မုံစားကြတယ်လဖိနဲ့တို့စားဆိုတော့နောက်ချီချောက်နောက်ချီချောက်ကြီးအော်သူခမညာနောက်ချီချောက်ကိုကိမ့်မုံချောက်ထင်နေတာဟုတ်ကိမ့်မုံချောက်စားကြกว่าတယ်ငါလည်းဒါပဲရှိတယ်အော်အဲ့ဒီမှာနေထုံမုံတို့စိတ်แทဖြစ်မိမေတ္တာစေတနာကတစ်ပိုင်းအတိတရားကတစ်ပိုင်းပဲမေတ္တာစေတနာဘလောက်ကောင်းကောင်းအတိတရားလွတ်နေပြီဆိုရင်အတိတရားလွတ်တယ်ဆိုတာကိုထင်းညာထင်းနေတယ်ဆိုရင်လို့ပြောရင်ပိုကောင်းကိုထင်းညာထင်ပြီးတော့မေတ္တာထားတာကိုထင်းညာထင်ပြီးတော့စေတနာထားတာဟာကိုအတွက်ကောင်းပြီမယ်ကိုနဲ့ဆက်ဆံတဲ့သူတွေအတွက်ကြတော့အခက်ခဲဖြစ်စီအခက်ခဲဖြစ်စီစားလို့မှမရဘူးမိပါတယ်အမေအဖေတွေသားသမီးတွေကိုမေတ္တာရှိလိုက်တာစေတနာရှိလိုက်တာဒါမဲ့နောက်ချီချောက်ကူများကိတ်ချောက်လူချကျွေးမိလေရောတလားအဲဒါလေးတွေစဉ်းစားမိတာပေါ့အဲ့ဒီကအတိတရားဟာနောက်ပိုင်းအမြဲတမ်းကိုယ်နဲ့ဆရာသမားပဲဟိုဓမ္မဒုဒ္ဒရေကြီးလိမ့်မှာတရားသင်တန်းနဲ့ပတ်တိုင်သားတွေသမီးတွေကိုသားသမီးတွေကိုကရောဒီကလေးတွေကိုယောစားကွာဆိုပြီးနောက်ချီချောက်ကိုကိတ်မုတ်ချောက်ချကျွေးမိလေရောတလားယောကွာလက်ဖက်ရည်မင်းတို့နွေးသွန်းအောင်တောက်ကြအောင်ဟဲ့လို့ဘွက်ရည်ကိုလက်ဖက်ရည်ထိပြီးတော့ပြောမိလေရောတလားငါအဲ့ဒီတိုင်းတော့အဖြစ်မခံနိုင်ဘူးအမြဲတမ်းပြန်ပြီးတော့ဒီအကြောင်းလေးကပေါ်ပေါ်လာကိုကိုကိုသတိပေးမိတာပေါ့လေကိုကိုအတိလေးမပြောက်စေတာလောကကြီးမှာမိဘနဲ့သားသမီးဆက်ဆံတယ်မိဘကသားသမီးကိုရောသားသမီးကမိဘကိုရောဆရာကတပည့်ကိုရောတပည့်ကဆရာကိုရောလူမှုအပေါင်းအသင်းအတိုင်းအဝိုင်းအတွင်းမှာနေကြတဲ့သူတွေဟာတယောက်နဲ့တယောက်ဆက်ဆံနေကြတာပဲမေတ္တာရှိတာကောင်းတယ်စေတနာရှိတာကောင်းတယ်ဒါပေမဲ့အတိလွတ်ပြီးတော့များပြောရင်တစ်ဖက်လူနေရခက်တယ်တစ်ဖက်လူနေရခက်တယ်အတိလွတ်တယ်ဆိုတာအတိညာဟိုမညာဖုန်ညာနိဗ္ဗာန်မရှိတာကဒါပိုင်းအဲ့ဒါပုထုဇဉ်ဥမ္မတကအခုကြတော့ဒီအတိညာလွတ်တာကြတော့မိစ္ဆာဒိဋ္ဌိလို့ခေါ်တဲ့ကိုထင်းညာထင်တာ
ကိုထင်ញာထင်တာကိုထင်ញာထင်ပြီးတော့ပြောနေဆိုနေလှုပ်နေကြိုင်နေတာတွေဟာဩတကယ်တမ်းကြာတော့သူများအတွက်များအနောက်ရှက်ဖြစ်မလားနေရခက်မလားလို့စိတ်ထဲဖြစ်မိသူများပြောတဲ့အယူဆိုတဲ့စကားလုံးတော့မသုံးချင်ပါဘူးအဲ့ဒီပုဂ္ဂိုလ်ကြီးဟာကိုထင်ញာထင်ပြီးတော့စေရနာကောင်းတဲ့မေတ္တာရှိတဲ့အဲ့ဒီပုဂ္ဂိုလ်ကြီးဟာဖုံဖုံဘဝမှာကျေးဇူးရှင်အတိတ်တရားပေးလိုက်တဲ့ပုဂ္ဂိုလ်ကြီးပဲဩဒါကြောင့်မို့လို့အဲ့လိုပုဂ္ဂိုလ်မျိုးတွေတွေ့ရင်တွေ့လျာမှာတအားချစ်တဲ့ဆက်ဆံတဲ့နှုတ်ဆက်တဲ့ပြောတယ်ကိုငယ်ကလေးကကိုကျေးဇူးရှင်ကိုကိုဒီလိုအတိတ်တရားပေးလိုက်တာကို့အတွက်ဘလောက်တန်ဖိုးကြီးသွားလဲဘလောက်တန်ဖိုးကြီးသွားလဲအဲ့ဒီပုဂ္ဂိုလ်နဲ့သာမတွေ့ခဲ့ရင်ဖုံဖုံဘဝဟာဘဝကောက်ချင်ကောက်တော့လိန်ရင်လိန်သွားမယ်တွန့်ရင်တွန့်သွားမယ်အခုအဲ့ဒီပုဂ္ဂိုလ်ကြီးဟိုပုဂ္ဂိုလ်မြတ်ကြီးလို့ပြောရင်တော့じゃဒီလိုပုဂ္ဂိုလ်မြတ်မြတ်ထက်ရလားလို့ပြောမှဆိုလို့ကို့အတွက်တော့တော်တော်ကျေးဇူးကြီးတဲ့ပုဂ္ဂိုလ်ကြီးပဲခုနှစ်တန်းရှိသေးတယ်၆တန်းကျော်ခုနှစ်တန်းရှိသေးတယ်ဒါလည်းမို့နားလေစီခြင်းနာကကို့ဘဝကို့အတွေ့အကြုံတွေမှာကို့ကြုံလာဆုံလာသမျှဟာကို့အတွက်ဘဝဖြောင်းချောင်းတစ်စီတစ်စောင်းအတိတရားကောင်းတွေဘလို့ပေါ်လာတယ်လေဘလို့ခံစားရတယ်လေဘလို့နှလုံးသွင်းရတယ်ခံစားမိတာပေါ့အော်စေတနာမြတ်တာရှိရဲ့နဲ့ဒီလိုဘဝရောက်နေရှာတယ်ကြည်စံဘဝအစားကလည်းညက်ပတ်ပြီးထဲထားတာကလည်းမွေးကုံအိတ်မဟုတ်ဘူးဂုံဒီအိတ်အဲ့ဒီခက်ကမွေးကုံအိတ်မရှိသေးဘူးဂုံဒီအိတ်ထဲမှာပစ္စည်းတွေအကုန်လျှောက်ထည့်ထားအဲ့ဒီထဲကသူ့စေတနာနဲ့ထုတ်ထုတ်ပြီးကျွေးတဲ့ဟာတွေဟာတွေ့ကြည့်တွေ့ကြည့်စဉ်းစားကြည့်အဲ့တော့ဒီအသည့်လေးဝင်သွားရင်ကိုမှရှိတဲ့အထုတ်ကရောဂုံလေးအိတ်နဲ့ထည့်ထားတဲ့အဲ့ဒီလူကြီးအထုတ်မျိုးလားကိုမှရထားတဲ့စီစဉ်ဥစ္စာတရားရောအဲ့လိုအထုတ်မျိုးလားကိုစိတ်ထဲမှာရှိတဲ့စိတ်ဓာတ်ရေးရာတွေကရောအဲ့လိုအထုတ်မျိုးလားကိုအထုတ်ကိုကိုပြန်ကြည့်စီခြင်းနဲ့ကိုအထုတ်ကိုကိုပြန်မြင်စီခြင်းနဲ့ဖုံဖုံလေးအဲ့ဒီတကားကြီးခုစကားနဲ့ပြောတာငယ်တုန်းကတော့အဲ့ဒီဦးကိုအမြဲတည်းရတဲ့အမြဲလေးကျေးဇူးတင်တယ်ကိုဘဝဖြောင်းအလွန်ကျေးဇူးများခဲ့တဲ့ပုဂ္ဂိုလ်ကြီးပဲမေတ္တာရိပ်စေတနာရိပ်တွေလွှမ်းမိုးပြီးတော့ကိုထင်လို့ထင်တာရဲ့ဆိုးတဲ့ဒုက္ခကြီးကိုသူမသိရှာပေမဲ့ကိုကိုအတိတရားပေးပါလားလို့ကျေးဇူးတင်တယ်။ဒါတော့မို့မိမိတို့တွေလည်းကိုမေတ္တာစေတနာကောင်းတာကတော့အလွန်တန်ဖိုးရှိပေမဲ့ကိုထင်လို့ထင်ကိုပြောချင်လို့ပြောကိုလှုပ်ချင်လို့လှုပ်တာဒီဟာ။ဩတခဏလေးအတိလွတ်လွတ်ဖြစ်နေတဲ့อายุบวชตบวชอติลွတ်နေရင်လည်းဖြစ်နေတဲ့อายุบวชตตันตระนองอติลွတ်ရင်လည်းဖြစ်နေတဲ့อายุบวชလို့နားလည်ပြီးတော့ဘယ်တော့မှကိုထင်လို့ထင်တာမျိုးမရှိတော့အောင်อติမလွတ်အောင်နေနိုင်တဲ့သူတော်ကောင်းနေနဲ့ဘဝဖြောင်းတဲ့ဖြောင်းပြီးတော့လိုရာခยีရောက်နိုင်ကြပါစေလို့ပဲဆန္ဒပြုလိုက်ပါတယ်